2019 2018 ဘဏ္ဍာနှင့်အတွက်ဘတ်ဂျက်တောင်းခံငွေတွေကကျပ်303ဘီလီယံကျော်လျှော့ချဖျက်တောက်ဖို့ပြည်သူငွေစည်ပူပေါင်းကော်မတီကပြည်ထောင်စုလွှတ်တော်မှာတင်ပြခဲ့ပါတယ်ဒီသတင်းကိုဦးနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါရရှင်2009ခုနှစ်ပြည်ထောင်စုရဲ့ဗဏ္ဍာငွေအရာသုံးဆိုင်ရာဥပဒေကြမ်းပါပြည်ထောင်စုအစိုးရအဖွဲ့ကြီးအစစ်အစင်ကတင်ပြတောင်းခံထားတဲ့စုစုပေါင်းဘတ်ဂျက်အသုံးစရိတ်ကျပ်2896ဘီလီယံတဲ့ကအခုလိုကျပ်303.63ဘီလီယံကျော်ဖြတ်တောက်ဖို့ကိုမတ်လ6ရက်နေ့ပြည်ထောင်စုလွှတ်တော်အစည်းအဝေးမှာပြည်သူ့ငွေစည်ပူးပေါင်းကော်မတီကတင်ပြခဲ့တာပါ။ကျွန်တော်တို့က303ဘီလီယံပေါ့နော်ဖြတ်တောက်ဖို့ဒါမူလတောင်းခံချက်ပေါ်မှာဖြတ်တောက်ဖို့စီစစ်ထားတာဟုတ်လားစီစစ်ပြီးတော့တင်ပြခဲ့ခြင်းဖြစ်ပါတယ်။အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့ budget တွေကိုစစ်စစ်တဲ့ညမှာကျွန်တော်တွေ့ရတဲ့တစ်ချက်ကတော့ပြည်ထောင်စုအစိုးရအဖွဲ့အနေနဲ့လည်းအသုံးစရိတ်တွေကိုအတော့ကိုစစ်စစ်ပြီးတော့မှပြည်ထောင်စုလွှတ်တော်ကိုတင်ပြထားတာကိုတွေ့ရပါတယ်။2016စက္ကွန်ဘဏ္ဍာနှစ်ကစပြီးဘတ်ဂျက်လုံငွေကျပ်ဘီလီယံ4000ကျော်ထိဖြစ်ပေါ်ခဲ့ပြီးငွေဆက်ကူအသက်ရိုင်းနေမဖြည့်ဆည်းတော့ပဲလုံငွေရဲ့40ရာခိုင်နှုန်းကိုဘိုးပန်ကားနေချေယူမယ်လို့ဆိုပါတယ်။ဒီ2016စက္ကွန်မှာလုံငွေရဲ့40ရာခိုင်နှုန်းလောက်ကိုပဲကျွန်တော်ကဘိုးပန်ချိမယ်လို့ညွှန်မှန်းထားတယ်။အမေကျွန်တော်တို့နိုဝင်ဘာလအထိတွေ့ရှိချက်နေတာဆိုလို့ရှိရင်ဘိုဘန်ကနေချီယူခြင်းကိုလုံးဝမလုပ်ရတယ်။မလုပ်ရသေးတဲ့အပြင်ဘိုဘန်ကချီယူထားတဲ့ငွေကြေးတော်မှကျွန်တော်တို့ကပြန်ဆက်ထားတာတွေ့ရတယ်။တော်တော်နှစ်မကုန်သေးတဲ့အတွက်ကျွန်တော်အပြည့်အဝပြောလို့မရတော့ပါဘူး။အဲ့တော့ဒီနှစ်မှာ40ရာခိုင်နှုန်းတက်ပိုမချီဘူးလို့ကျွန်တော်ရာထားချက်ထားပြီးဆောင်ရွက်တယ်လို့နောက်နှစ်2018မှာကျတော့လူငွေရဲ့30ရာခိုင်နှုန်းကိုပဲနော်ဘိုဘန်ကချီမယ်ဆိုပြီးညီမှန်းချက်ထားခဲ့ပါတယ်။တနည်းအားဖြင့်ဘိုဘန်ကချီယူရရှိမယ်ကျွန်တော်ရှော့ချပြီးဆောင်ရွက်မှာဖြစ်ပါတယ်။ဒါကတစ်ဖက်ကဟလာငွေဆက်ကူရိုင်းနှိပ်ထုတ်ဝေခြင်းကိုကျွန်တော်ကထုတ်ဝေပြီးတော့เนาะဒါပြည်တွင်းမှာငွေကြေးဖောင်းပွမှုတွေညှော်နေအောင်ကျွန်တော်အစိုးရအနေနဲ့เนาะပြည်ထောင်စုအစိုးရအဖွဲ့အနေနဲ့ဒါဆောင်ရွက်နေတဲ့ဆောင်ရွက်ချက်တစ်ခုပါ2018ဘတ်ဂျက်နှစ်မှာပညာရေးနဲ့ကျန်းမာရေးအသုံးစရိတ်ကိုဘတ်ဂျက်ရဲ့ 13.6% ခန့်လုံးထိသုံးစွဲသွားမှာဖြစ်တယ်လို့ပြောပါတယ်ဒါအပြင် 2018ဘတ်ဂျက်နှစ်မှာစတင်လှုပ်ဆောင်မဲ့အသက် 60 နဲ့အထက်တကြီးရွယ်အိုတွေကိုတစ်လ100,000နဲ့လူမှုရေးပစ်စင်အနေနဲ့ပေးမဲ့စီမံကိန်းနာဂကိုပိုင်အုပ်ချုပ်ခွင့်ရဒေသနဲ့ရခိုင်ပြည်နယ်ချင်းပြည်နယ်တို့မှာစတင်ဆောင်ရွက်မဲ့ကိုဝင်ဆောင်မိခင်တို့နဲ့အတန်းနဲ့နဲ့အောက်ကလေးတွေအတွက်လားစဉ်ကြက်တောင်းဝဲထောက်ပံ့မဲ့စီမံကိန်းတတော်တွေပြန်လည်ဖွံ့ဖြိုးရေးအတွက်စနစ်စီမံကိန်းစားတဲ့စီမံကိန်းအသစ်တွေလည်းပါဝင်တယ်လို့ဆိုပါရတယ်ကျွန်တော်နေပြောဝင်မှာ